Tonight I want to share a lesson with you called Lead Like Jesus. Niña Mara, generally, you go on my neck to the one. Wing up, vision at John Yaligaro. The king should get to go some James with John Yaligari. Jesus is the greatest leader of all time. More people follow him than anyone else in history. In a gabat the mind, the cool long, my shitting out door, gowns on the along tech, a genius song of Gonza, Sambia Gonza, Tawra, my young lady, Usa Mune, do the Yausi. Naga lecture Buyan, Sambia Gonza Garo, you should put over people. And Jesus lives in you, so you can become a great leader as well. You need to the king you should put over. They need to know yet a Potarema, also attention yet. She need to job. They need to know delay. The king you should need to Gonza Gomia, Kijaware. In our world today, we need strong, good leaders. And when we follow Jesus, we can become those kind of leaders. In the Lokama, Gonza Gomi, Nyailu Alia Shibare. In it, Gomozone, Usang Nambu, General Pima Bime Dugaro, Yeshu Kudo Dudo, Kara, Gonza Gong, Shibare. The first thing we want to look at is, who did Jesus say is the greatest leader? The Majans are a genius song of Gonzanga, Bedulu, Pobia Tabadale. In Matthew 20:25 to 28, he called them together and said, "You know that the rulers in this world lord it over their people, and officials flout their authority over those under them. But among you it will be different. Whoever wants to be a leader among you must be your servant, and whoever wants to be first among you must become your slave. For even the Son of Man came not to be served, but to serve others, and to give his life as a ransom for many." The Majans are a genius song of Gonza. Sambia Gonza, a John Yaligo. She might be when Canina say, and in the sun Naga Nevido, Nasa Shitema, Shishin Lene, Popiata Priavare. She might be when Canina say, and in the sun Nama, Nasa Shema, Dilu Yotavare. Yeshu di Todurugo Koromuye. They know did die, Lujimino di Asotia Pidajai, a Chiga Muro di Anna Tatajai. They know Muga, Todo Mabujane. Ludadi, Tudubago, says Sergeant Amana. Tudubago, a seeker, Tuduba, a sego, Kanjing Alaga. Mimi a table Sunny, Lumiago, Eugene Alaga, Chala di Pue, Tonidu. They know rain, a camu puludo to go. They know a second to say. They know rain, a Tonya Lochan or to go lay. They know Jump to say who made me. So Jesus says here, the greatest leader is the greatest servant. Inyama the king should quit all. Yotare, a genius song or Gonzong, a genius song or a second Upit Yotare. Now we want to look and see a time when Jesus was serving the disciples. The king should quit up here. Logama attention, Kala, a Male, the Berry, a Sigu Kangera to Yavare. It's found in John 13:1 through 17, and we're going to ask ourselves, what are 7 qualities of a great leader? So, Dini General, send Yemuya, she a John Yaligaro. Gonzang Gonte, as ye do Konakuga, Palays, may want to Kugo. General Nalondo, send Yemuya Pare. The first principle of being a great leader is great leaders love people. In John 13, verses 1 and 2, the Bible says, "It was just before the Passover feast. Jesus knew that the time had come for him to leave this world and go to the Father.
Having loved his own who were in the world, he now showed them the full extent of his love. The evening meal was being served, and the devil had already prompted Judas Iscariot, son of Simon, to betray Jesus. ရှင်ခရစ်ဝင်ခန်းကြီး73အငယ်1နဲ့2မှာအကြီးမြတ်ဆုံးသောခေါင်းဆောင်တွေရဲ့ပထမဦးဆုံးသူတို့ရဲ့ပင်ကိုယ်ဇယိုက်လက္ခဏာကိုကျွန်တော်တို့တွေ့ရှိရတာဖြစ်ပါတယ်။ရှင်ခရစ်ဝင်ခန်းကြီး73အငယ်1ကနေ2မှာဒီလိုပြောထားပါတယ်။ပတ္တခါပွဲမခံမီ၌ယေရှုသည်ဤလောကမှခမည်းတော်ထံသို့ပြောင်းရသောအချိန်ရောက်သည်ကိုသိတော်မူသည်ဖြစ်၍ဤလောက၌ရှိသောမိမိလူတို့ကိုချစ်တော်မူသောကြောင့်အဆုံးတိုင်အောင်ချစ်တော်မူ၏ဘုရားကိုအနန္တမိအကြောင်းမာနသည်ရှိမုန်ဤသားယူဒရှကာအယုတ်၏စိတ်နှလုံး၌အကြံပေးသွင်းနှင့်သည်ထိုအခါညစာကိုစားကြစဉ်ဒီကျမ်းမိုက်ထဲမှာသခင်ယေရှုခရစ်တော်တည်းဟူသောခေါင်းဆောင်ကောင်းကသူ့ရဲ့လူတွေကိုအဆုံးတိုင်အောင်ချစ်တယ်ဆိုတာတွေ့ရပါတယ် So in verses 1 and 2, sharing the Last Supper with his disciples. ဆိုတော့သခင်ယေရှုခရစ်တော်ဖခင်ကတပည့်တော်တွေနဲ့နောက်ဆုံးညစာစားတဲ့အချိန်လေးမှာဒီအရာကိုမိန့်တော်မူခဲ့တာဖြစ်ပါတယ် And the Bible says he loved them until the very end. ကျမ်းစာကသခင်ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုအဆုံးတိုင်အောင်ချစ်တယ်လို့ဖော်ပြထားပါတယ် These disciples had made many mistakes when they were following Jesus, but he didn't let that keep him from loving them. He loved them till the very end. သခင်ယေရှုခရစ်တော်ရဲ့အနောက်ကိုလိုက်နေတဲ့တပည့်တော်တူးချင်းစီတိုင်းရဲ့အသက်တာထဲမှာအမှားယွင်းမှုတွေအမှားယွင်းတွေအားနည်းချက်တွေအများကြီးတွေ့ကြုံခဲ့ရတော့ညာလဲသခင်ယေရှုခရစ်တော်ကသူတို့ရဲ့အဆုံးတိုင်အောင်စိတ်မပြတ်ပဲချစ်ခဲ့တာကိုတွေ့ရပါတယ် Great leaders keep loving people even when they make mistakes. ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ကိုလူတွေကအမှားယွင်းတစ်စုံတရာပြုမိခဲ့ရင်တော့မှကျွန်တော်တို့ကထိုသူတွေကိုအဆုံးတိုင်အောင်ချစ်သွားဖို့ရန်ဖြစ်ပါတယ် Sometimes the disciples had even criticized what Jesus was doing in his ministry. သခင်ယေရှုခရစ်တော်ဘုရားရဲ့တာသနာထဲမှာအမှုတော်ထဲမှာလှုပ်ဆောင်နေတဲ့အရာတွေကိုတော့မှလူတွေကအပြစ်တင်ကဲ့ရဲ့ခဲ့ကြတာရှိပါတယ် But he still loved them to the end. သို့တော်ညာလဲယေရှုခရစ်တော်ကထိုသူတို့ကိုအဆုံးတိုင်အောင်ချစ်ခဲ့တယ်ဆိုတာတွေ့ရပါတယ် Jesus knew that Judas Iscariot was going to betray him. He was going to let him down and disappoint him. သခင်ယေရှုခရစ်တော်ဘုရားကယူဒရှကာယုတ်ရဲ့အစီအစဉ်တွေအားလုံးကိုငကိုတွေကကြိုသိပြီးသားဖြစ်ပါတယ်သို့တော်ညာလဲသူ့ရဲ့လုံရမဲ့အရာတွေအားလုံးကိုလှုပ်ခွင့်ပေးလိုက်ပါတယ်သို့တော်ညာလဲသူ့အတွက်တော်တော်လေးကိုစိတ်မကောင်းခြင်းကြီးစွာနဲ့ခံစားခဲ့ပါတယ် But even Judas Iscariot, Jesus loved him to the very end. အဲ့ဒီအချိန်မှာယူဒရှကာယုတ်ကသူနောက်ဆုံးနားလည်သွားတဲ့အချက်ကအော်သခင်ယေရှုခရစ်တော်ကငါ့ကိုဒီလိုမျိုးအချိန်မှာတော့မှချစ်နေတာပါလားဆိုတာသဘောပေါက်သွားတာဖြစ်ပါတယ် So the first thing we learn about great leaders is they love people. ဒါကြောင့်မလို့ပထမဦးဆုံးကျွန်တော်တို့ခေါင်းဆောင်ကောင်းတူအကြီးမြတ်ဆုံးသောခေါင်းဆောင်ကောင်းတူမှရှိထိုက်တဲ့ဒီနေ့အဓိကပထမဆုံးအချက်ကတော့သူ့ရဲ့လူတွေကိုအဆုံးတိုင်အောင်ချစ်တာပဲဖြစ်ပါတယ် When we are leading people, Jesus lives in us, and we can love people to the end with his help too. သခင်ယေရှုခရစ်တော်ဖခင်ကလူတွေကိုအဲ့လိုမျိုးချစ်ပေးနိုင်ခဲ့တယ်အဲ့ဒီဖခင်ကကျွန်တော်တို့ကိုးကွယ်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်ကကျွန်တော်တို့နှလုံးသားထဲမှာကျင်းဝတ်နေတဲ့ဖခင်ဖြစ်တယ်ဒါကြောင့်မလို့ထိုသခင်အပြင်
ကျွန်တော်တို့လေးလေထိုသခင်ကဲ့သို့ပဲမိမိရဲ့လူတွေကိုအဆုံးတန်အောင်ချစ်သွားဖို့ရန်ဖြစ်ပါတယ် Now let's look at the second thing a great leader does. ယခုဆက်လက်ပြီးတော့မှအကြီးမြတ်ဆုံးသောခေါင်းဆောင်ရဲ့ဒုတိယလှုပ်ဆောင်ချက်ကိုကျွန်တော်တို့လေ့လာကြည့်ဖို့ဖြစ်ပါတယ် Great leaders know their mission. In verse 3, the Bible says, Jesus knew that the Father had put all things under his power and that he had come from God and was returning to God. ဆိုတော့အကြီးမြတ်ဆုံးသောခေါင်းဆောင်ကောင်းတဦးရဲ့ဒုတိယလှုပ်ဆောင်ချက်တစ်ခုကတော့ခေါင်းဆောင်ကောင်းများကတဲ့သူတို့လှုပ်ရမယ့်တာဝန်တွေကိုသိရှိတယ်လို့ဖော်ပြထားပါတယ်ရှင်ရပရိဝေခန်းကြီး73အငယ်3နဲ့4မှာခမည်းတော်သည်အလုံးစုံတို့ကိုသူ၏လက်သို့အပ်ပေးတော်မူသည်ကို၎င်းသူသည်ဘုရားသခင်ထံတော်မှထွက်လာတော်မူသည်ကို၎င်းဘုရားသခင်ထံတော်သို့ကြွသွားတော်မူမည်ကို၎င်းယေရှုသည်တည်တော်မူသည်နှင့်စပွဲမှထ၍ဝိလုံတော်ကိုချုပ်ပြီးလျင်ပဝါကိုယူ၍ခါကိုစီးတော်မူ၏လို့ပြောထားပါတယ် Jesus knew that God had sent him to the earth for a purpose and given him power to do his mission. သခင်ယေရှုခရစ်တော်ဘုရားကထာဝရကောင်းငယ်ဘုံကနေပြီးတော့ခမည်းတော်ဖယားကသူ့ကိုဆင်လွတ်လိုက်တယ်ဆိုတာကိုသူကောင်းကောင်းသိရှိနားလည်ထားတယ်ခမည်းတော်ဖယားရဲ့ရည်ရွယ်ချက်ကိုလည်းရှင်းရှင်းလင်းလင်းသိရှိနားလည်ထားတာဖြစ်ပါတယ် He knew he had come from God, that he was going to die on the cross, but he was going to return to God and bring all of us to heaven with him. ကောင်းကင်ဘုံကနေပြီးတော့မြေကြီးပေါ်ကိုဆင်းသက်လာတဲ့အခါမှာလောကထဲမှာသူ့ကိုလူတွေကနှိပ်စက်ကြမယ်ညှဉ်းပန်းကြမယ်လုံဝကန်းနိုင်ပေါ်မှာဒီလောကလူသားအရောက်စီတိုင်းအတွက်ဒီအသေးခံပေးရမယ်ကြိုချင်းကိုခံရပြီးတော့မှ3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ပြီးတော့မှသူ့ရဲ့ထာဝရကောင်းကင်ဘုံကိုပြန်သွားရမယ်ဆိုတာသူရှင်းရှင်းလင်းလင်းသိရှိထားတာဖြစ်တယ် God gives each of us a special mission. There is a reason he sent you to the earth. ချစ်စွာသောမိတ်ဆွေတို့တို့သခင်ကကျွန်တော်တို့တူးချင်းစီကိုဤလောကကိုဆွေလွတ်လိုက်တဲ့အခါမှာလဲကျွန်တော်တို့တူးချင်းစီအတွက်ကြီးမားတဲ့သာသနာအငန်းတာတွေကိုဘုရားကပြင်ဆင်ပြီးပို့ဆောင်ပေးထားတယ်ဆိုတာနားလည်ရမှာဖြစ်တယ် There's a special reason that you're on the earth. ဒီနေ့မိတ်ဆွေနဲ့ကျွန်တော်ကဘာမြေပေါ်မှာရောက်ရှိလာရခြင်းမှာအထူးခြားတဲ့ရည်ရွယ်ချက်ရှိပါတယ် And when you're completing that mission, that's when you will be the happiest that you can be. And Jesus wants to help you know your mission and do it. ဒီနေ့သခင်ယေရှုခရစ်တော်ဘုရားကသူ့ရဲ့သာသနာသူ့ရဲ့လုံရမဲ့တာဝန်ဝတ္တရားတွေအားလုံးကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ပြီးတော့အဆုံးတိုင်အောင်လုပ်ပြီးတော့မှဝမ်းမြောက်ခြင်းတွေပျော်ရွှင်ခြင်းတွေနဲ့ဒီသူ့ရဲ့ထာဝရကောင်းကင်နိုင်ငံတော်မှာစိုးစံတယ်လို့ပဲဒီသူ့အဖြစ်ကျွန်တော်တို့မြေကြီးပေါ်မှာဖန်ဆင်းခံထားရတဲ့တင်းနဲ့ကျွန်တော်တူးချင်းစီရဲ့အသက်တာထဲမှာလဲဘုရားသခင်ပေးထားတဲ့အစီအစဉ်တွေဘုရားသခင်ဖြတ်သန်းစေမဲ့အရာတွေအားလုံးကိုကျွန်တော်တို့ဖြတ်သန်းပြီးတော့မှထာဝရကောင်းကင်နိုင်ငံမှာထိုသခင်နဲ့အတူဝမ်းမြောက်ပျော်ရွှင်စွာဖြင့်ကျွန်တော်တို့ရဲ့နေ့ရက်ကာလကိုပုံဆုံးစေရမှာဖြစ်ပါတယ် Number 1, great leaders love people. Number 2, great leaders know their mission. ကြီးမြတ်ဆုံးသောခေါင်းဆောင်ကောင်းတူကနံပါတ်1မိမိလူတွေကိုအဆုံးတိုင်အောင်ချစ်ဖို့လိုပါတယ်နံပါတ်2ကခေါင်းဆောင်ကောင်းတူကသူလောကကိုဘုရားသခင်စီလွတ်လိုက်ရခြင်းရည်ရွယ်ချက်မိမိလောကမှာအသက်ရှင်ရခြင်းရည်ရွယ်ချက်ကိုအတိတ်ပဲကိုသဘောပေါက်နားလည်ပြီးကိုလုပ်ရမယ့်အရာတွေကိုသိရှိထားမှာဖြစ်ပါတယ် The third quality of a great leader is they serve their followers. ခေါင်းဆောင်ကောင်းတူမှာရှိရမယ့်တတိယအချက်ကတော့ခေါင်းဆောင်ကောင်းတူဒီမိမိလူတွေရဲ့အစီကိုခံရမှာဖြစ်ပါတယ် In
Verses 4 and 5, the Bible says, "So he got up from the meal, took off his outer clothing, and wrapped a towel around his waist. After that, he poured water into a basin and began to wash his disciples' feet, drying them with the towel that was wrapped around him." ရှမ်းခရစ်ခန်းကြီး73အငယ်4နဲ့5မှာဒီလိုပြောထားပါတယ်ယေရှုသည်တည်တော်မူသည်နှင့်စပွဲမှထ၍ဝိလုံတော်ကိုချွတ်ပြီးမြင်ပုံဝါကိုယူ၍ခါးကိုစီးတော်မူ၏ထိုနောက်မှရေကိုအင်တုံ၌လောင်း၍တပည့်တော်တို့၏ခြေကိုစီးပြီးမှခါး၌စီးထားသောပုံဝါနှင့်တုပ်တော်မူ၏လို့ပြောထားပါတယ် Leaders of the world expect their followers to serve them, but Jesus said leaders that follow him serve their followers. ယနေ့မြန်မာခေတ်ကာလမှာခေါင်းဆောင်များရဲ့ခံယူချက်ကတော့သူတို့နောက်လိုက်တွေကသူတို့နောက်ကိုလိုက်တဲ့သူတွေကသူတို့ရဲ့အစီတွေကိုခံဖို့လိုလားတောင်းတလျက်ရှိကြပါတယ်သူတို့ရဲ့အစီကိုခံဖို့ရန်မျှော်လင့်လျက်ရှိကြပါတယ်သို့တော်ညာလဲအကြီးမြတ်ဆုံးသောခေါင်းဆောင်တည်းဟူသောကျွန်တော်တို့ရဲ့ယေရှုသခင်ဘုရားကတော့ခေါင်းဆောင်ကောင်းမြည်သည်ကမိမိရဲ့နောက်လိုက်တွေရဲ့အစီကိုခံရမယ်လို့ပြောထားပါတယ် Leaders of this world try to control and use power over the people they lead, but leaders like Jesus empower their followers and make them stronger. လောကမှာတွေ့ရတဲ့ခေါင်းဆောင်တွေရဲ့ယက်တီမှုကသူတို့ရဲ့နောက်လိုက်တွေရဲ့ခွန်အားတွေသူတို့နောက်လိုက်တွေရဲ့အစွမ်းအစတွေသူတို့နောက်လိုက်တွေရဲ့အရေးချင်းတွေကိုထိန်းချုပ်ပြီးတော့မှသူကပို့ပြီးတော့ခေါင်းဆောင်ကြီးမြတ်တဲ့ခေါင်းဆောင်အာဏာရှိတဲ့ခေါင်းဆောင်အင်အားရှိတဲ့ခေါင်းဆောင်အဖြစ်အတုံးချနေတာကိုတွေ့ရပါတယ်။သို့တော်ညာလဲသခင်ယေရှုရဲ့ခေါင်းဆောင်မှုစွမ်းရည်ကတော့သူ့ရဲ့အနောက်ကိုလိုက်နေတဲ့သူ့ရဲ့တပည့်ယုံကြည်သူတွေရဲ့အသက်တာကိုဖြည့်ဆည်းပြီးတယ်တိဆောက်ပြီးတယ်ခွန်အားပေးတယ်အစီခံပေးတာကိုတွေ့ရပါတယ် Leaders of the world focus on themselves, but leaders like Jesus focus on others. ကမ္ဘာပေါ်မှာတွေ့ရတဲ့ခေါင်းဆောင်တွေကသူတို့ကိုသူတို့ဗဟုပြုကြတယ်သူတို့အတွက်သူတို့ကြည်ကြတာတွေ့ရတယ်သို့တော်ညာလဲယေရှုခရစ်တော်တည်းဟူသောခေါင်းဆောင်ကောင်းကတော့သူ့ရဲ့အနောက်သူ့နောက်လိုက်နေတဲ့သူရဲ့အတွက်ပဲကြည်တာဖြစ်တယ်သူ့နောက်လိုက်နေတဲ့သူတွေကိုဖြည့်ဆည်းပေးဖို့အတွက်ပဲစဉ်းစားတယ် Leaders like Jesus know if they focus on others, that God will meet their needs at the same time. သခင်ယေရှုခရစ်တော်ဘုရားကသူ့ရဲ့နောက်လိုက်တွေတခြားအရာတွေမှာအာယုံမပြုတ်ဘဲနဲ့သူတို့ကိုဖန်ဆင်းတဲ့ဘုရားသူတို့ကိုချစ်တဲ့ဘုရားပေါ်မှာအာယုံပြုတ်ဖို့ရန်ဒီနေ့ဖေးမပေးခြင်းလမ်းပြပေးခြင်းအဖြစ်သူတို့လိုအပ်နေတဲ့အရာတွေအားလုံးကိုထိုဘုရားကပံ့ပိုးပေးမယ်ဆိုတာကိုသိရှိနားလည်သွားစေချင်တာဖြစ်တယ် Great leaders love people, they know their mission, they serve their followers. ဆိုတော့ခေါင်းဆောင်ကောင်းတူမှရှိရမယ်ပင်ကိုအရေးသွေးကတော့နံပါတ်1မိမိလူတွေကိုအဆုံးတိုင်အောင်ချေရမယ်နံပါတ်2လောကကိုဖျားသခင်ဆေလွတ်လိုက်တဲ့ဖျားသခင်ရဲ့ရည်ရွယ်ချက်နဲ့လုပ်ရမယ့်အလုပ်တွေကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ထားဖို့လိုတယ်ခေါင်းဆောင်ကောင်းတူရဲ့တတိယတစ်ချက်ကတော့မိမိလူတွေရဲ့အစေကိုခံဖို့ရန်ဖြစ်ပါတယ် The fourth thing great leaders do is they correct with kindness. ခေါင်းဆောင်ကောင်းတူရဲ့နံပါတ်4အချက်ကတော့မိမိလူတွေရဲ့အားနည်းချက်တွေကိုကျင့်နာစွာဖြင့်တက်မှတ်ပေးရမယ် In verses 6 through 9, the Bible says, Jesus came to Simon Peter, who said to him, Lord, are you going to wash my feet? Jesus replied, You do not realize now what I am doing, but later you will understand. No, said Peter, you shall never wash my feet. Jesus answered, Unless I wash you, you have no part with me. Then, Lord, Simon
Simon Peter replied, "Not just my feet, but my hands and my head as well." ရှင်ရခရစ်ဝင်ခန်းကြီး73အငယ်6ကနေပြီးတော့9မှာဒီလိုတွေ့ရပါတယ်ရှီမုန်ပေတရုစီတို့ရောက်တော်မူသောအခါထိုတပည့်တော်ကသခင်ကိုရောသည်အကျွန်ုပ်၏ခြေကိုဆေးတော်မူမည်လောဟုမေးလျှောက်သည်ယေရှုကလည်းသင်သည်ငါပြုသောအမှုကိုယခုနားမလည်သည်နောက်မှသိလိမ့်မည်ဟုမိန့်တော်မူ၏ပေတရုကလည်းကိုရောသည်အကျွန်ုပ်၏ခြေကိုအလျင်းဆေးတော်မူရဟုလျှောက်၏ယေရှုကလည်းသင်ကိုငါမဆေးရလျင်သင်သည်ငါနှင့်မဆက်ဆံရဟုမိန့်တော်မူ၏ရှီမုန်ပေတရုကလည်းအကျွန်ုပ်၏ခြေကိုသာမဆေးပါနှင့်လက်ကို၎င်းဦးခေါင်းကို၎င်းဆေးတော်မူပါဟုလျှောက်ပြန်၏This is a very holy moment. It's at the Last Supper, and Jesus is doing something very special for the disciples. ဒီနေ့အဲ့ဖြစ်ပြလေးဖြစ်ပြနေတဲ့အချိန်ကာလကအလွန်တရာမှပင်တန်ရှင်းမြတ်ပြီးတော့ငြိမ်ဝှက်နေတဲ့ငြိမ်ဝှက်စွာနေရတဲ့အချိန်ကာလလေးအလွန်တရာမှပင်တန်ရှင်းတဲ့အချိန်ကာလလေးဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကတပည့်တော်တွေနဲ့အချိန်ယူနေတဲ့ကာလလေးဖြစ်ပါတယ်။ But Simon Peter, he makes so many mistakes in these verses. So ခုနဖတ်သွားတဲ့ကျမ်းပိုက်ထဲမှာရှီမုန်ပေတရုကမှားယွင်းမှုလွဲချော်မှုတော်တော်များများကိုသူပြောဆိုနေတာတွေ့ရပါတယ် First, he questions Jesus, "Are you going to wash my feet?" ပေတရုကကိုရောကကျွန်တော်ခြေကိုဆေးမလို့လားလို့မေးပါတယ် Jesus corrects him with kindness and says, "Peter, you don't realize what I'm doing, but you're going to understand." So he's friendly and corrects him with kindness. He doesn't blame him. အဲ့ဒီအချိန်မှာပဲသခင်ယေရှုခရစ်တော်ကရှီမုန်ပေတရုကိုနူးညံ့စွာနဲ့တိမ်မွေးစွာနဲ့ကျင်နာစွာနဲ့ငါသားပေတရုမင်းကငါအခုငါပြုတဲ့အမှုကိုမင်းအခုလောလောဆယ်တော့နားလည်မှာမဟုတ်သေးပါဘူးဒါပေမဲ့ဒီနေ့ကျရင်တော့နောက်ကျရင်တော့သိလာပါလိမ့်မယ်လို့ပေတရုကိုဒီမှာတွင်တင်ပေးပါတယ် Then Peter says, "No, you can't wash my feet." And Jesus corrects him again, saying, "Peter, I have to wash your feet for us to be friends." So သခင်ယေရှုခရစ်တော်ကအခုနောက်လိုမျိုးသူ့ကိုကျဉ်းကျဉ်းနာနာနဲ့နူးညံ့စွာနဲ့သူ့ကိုတဲ့ပေးတယ်ဒါတော့မှပေတရုကရောက်တက်လိုက်သေးတယ်ပေတရုကလည်းကိုတော်ဒီကျွန်တော်ရဲ့ခြေကိုအမြဲဆေးတော်မမူရလို့ထပ်ပြီးတော့မှအတွန်းတက်လိုက်တဲ့အခါမှာ Leaders of the world, they will blame and criticize and get angry, but Jesus, he corrects with kindness instead. သခင်ယေရှုခရစ်တော်ကသင်ငါမဆေးရရင်သင်ဒီငါနဲ့မပတ်သက်ဘူးငါနဲ့လုံးဝမဆက်ဆံရဘူးလို့သခင်ယေရှုခရစ်တော်ကသူ့ကိုပြန်လဲပြောပြပေးပါတယ်ဒီနေ့လူတွေကကျွန်တော်တို့ကိုအမျိုးမျိုးအဖုံဖုံဒီနေ့မတူညီတဲ့ဆက်ဆံမှုတွေနဲ့ဆက်ဆံတတ်ကြပါတယ်ကျွန်တော်တို့ကသူတို့ကိုစေတနာထားလေသူတို့ရဲ့ဆက်ဆံမှုကတစ်ခါတည်းကျွန်တော်တို့ကိုစိတ်ပြည့်စေပါတယ်ကျွန်တော်တို့ကိုဝမ်းနည်းစေပါတယ်သို့တော်ညာလေသခင်ယေရှုခရစ်တော်ကရှီမုန်ပေတရုကိုစိတ်မပြတ်သလိုစိတ်မဆိုးသလိုမေတ္တာနဲ့ပြန်လဲခေးမပေးတာတွေ့ရပါတယ်ကျွန်တော်တို့လည်းထိုသခင်ကဲ့သို့ပဲမေတ္တာနဲ့တက်မှတ်ပေးဖို့ရလိုအပ်ပါတယ် So then Simon Peter makes another mistake. He says, "Wash my feet and my hands and my head, everything." ဟောဗျာထပ်လုပ်ပြန်ပြီရှီမုန်ပေတရုကအဲ့လာသခင်ယေရှုခရစ်တော်ကသူ့ကိုဖိမပြီးတဲ့ပေးနေတာမှထပ်ပြီးတော့အတွန်းတက်ပြန်ပြီကိုရောအဲ့ဒါဆိုရင်လေကျွန်တော်ခြေထောက်ကိုပဲမဆေးပါနဲ့ကျွန်တော်ရဲ့လက်ကို၎င်းဥကောင်းကို၎င်းတခါတည်းဆေးလိုက်ပါလို့အထွန်းတက်ပြီးတော့ပြန်ပြောပါတယ် I think Jesus laughed or he smiled. He said, "Peter, you already took a bath today. I only need to wash your feet." အဲ့ဒီခါမှာသခင်ယေရှုခရစ်တော်ကရှီမုန်ပေတရုကိုပြုံးပြီးတော့ကြည့်ပြီးတော့မှငါသာရှီမုန်ပေတရုမင်းကရေချိုးပြီးသွားပြီလေရေချိုးပြီးသွားတဲ့လူကတကူလုံးစင်ကြယ်ပြီးသားခြေတော့ဆေးခြင်းကလည်းလို့တခြားဆေးစရာအကြောင်းမရှိဘူးလို့သူ့ကိုပြုံးပြီးတော့ပြန်ပြောပါလိမ့်မယ်
Leaders in the world, when they correct, they have an angry face. လောကမှာရှိတဲ့ခေါင်းဆောင်တွေကတော့သူ့ရဲ့နောက်လိုက်တွေချစ်ချော်မှုအားနည်းမှုလွဲမှားမှုတွေဖြစ်သွားခဲ့မယ်ဆိုရင်တော့သူတို့ရဲ့တုံ့ပြန်မှုကဒေါသအမျက်နဲ့စိတ်ဆိုးမှန်ဆိုးနဲ့ဒီနေ့တုံ့ပြန်တတ်ကြတာကိုကျွန်တော်တို့သိရပါတယ် They have an angry voice. အယံကိုစိတ်ဆိုးပြီးတော့မှဒေါသအတန်နဲ့ပြောဆိုတတ်ကြတာတွေ့ရပါတယ် Great leaders like Jesus, when they correct mistakes, they have a gentle face and use kind words. သို့တော်ညာလေသခင်ယေရှုခရစ်တော်ရဲ့ခေါင်းဆောင်မှုစွမ်းရည်ခေါင်းဆောင်မှုအရေးချင်းကတော့သူ့ကိုအတော့အချင်းချင်းအလီလီတက်နေတဲ့ရှီမုန်ပေတရုလိုလူမျိုးကိုနူးညံ့စွာနဲ့တိမ်မွေ့စွာနဲ့မေတ္တာနဲ့ဂျင်နာမှုနဲ့ဂရုဏာနဲ့အဆုံးတိုင်အောင်တက်ပြီးသွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိနားလည်ရပါတယ် The next thing that a great leader does is they know the problems in the group. ခေါင်းဆောင်ကောင်းတူရဲ့ပြင်စမအချက်ကတော့တဲ့ခေါင်းဆောင်ကောင်းများသည်တဲ့မိမိရဲ့နောက်လိုက်အုပ်စုတွေအတွင်းမှာရှိတဲ့ပြဿနာတွေကိုသိရှိတယ်လို့ပြောပါတယ် In verse 10, Jesus answered, "A person who has had a bath needs only to wash his feet. His whole body is clean, and you are clean, though not every one of you." For he knew who was going to betray him, and that was why he said, "Not everyone was clean." ဆိုတော့သခင်ယေရှုခရစ်တော်ဖခင်ကသူ့အနောက်ကိုလိုက်နေတဲ့သူ့ရဲ့တပည့်တော်တွေအထဲထဲမှာဘယ်သူကဘယ်လိုမျိုးရှိလဲဘယ်သူကစိတ်နေသဘောထားကဘယ်လိုရှိတယ်ဘယ်သူကဘယ်လိုအချင်းရှိလဲဆိုတာကိုတိတိကျကျသိရှိနားလည်ထားတာဖြစ်တယ်။ရှင်ခရစ်တော်ခန်းကြီး73အငယ်30နဲ့17မှာဒီလိုပြောထားပါတယ်။ယေရှုကလည်းရေချိုးပြီးသောသူမည်ဒီကခြေဆေးခြင်းမှတပါဆေးရသောအကြောင်းမရှိတကိုယ်လုံးစင်ကြယ်၏လို့ပြောပြီးတော့တင်တို့သည်စင်ကြယ်တော်လဲအချို့မစင်ကြယ်ဟုမိန့်တော်မူ၏ကိုရောကိုအနန္တိသူကိုတိတော်မူသောကြောင့်တင်တို့တွင်အချို့မစင်ကြယ်ဟုမိန့်တော်မူသည် So great leaders know the problems in the group. Jesus knew that Judas Iscariot was going to betray him. သခင်ယေရှုခရစ်တော်ဖခင်ကသူ့နောက်ကိုလိုက်နေတဲ့သူတွေရဲ့မတူညီတဲ့အကြောင်းအရာတွေအားလုံးကိုလည်းသိရှိနားလည်ထားတယ်အဲ့ဒီထဲမှာမှသူ့နောက်ကိုလိုက်တဲ့လူတွေထဲမှာမှယူဒရှကာယုတ်ကဘယ်လိုလူမျိုးလဲယူဒရှကာယုတ်ကဘယ်လိုကြောက်တတ်တဲ့သူလဲယူဒရှကာယုတ်ကသူ့ကိုဘယ်လိုလှည့်စားမလဲဆိုတာကိုလည်းသူသိရှိထားတာဖြစ်တယ် Leaders in the world, they ignore problems and they hope they will go away. လောကရဲ့ပုံသဏ္ဍာန်ကတော့သူတို့တွေကပြဿနာတွေကိုလစ်လျူရှုထားလိုက်မယ်ဆိုရင်အဲ့ဒီပြဿနာတွေကနေလွတ်မြောက်သွားမယ်လို့သူတို့တွေထင်တတ်ကြတယ် The main thing a leader does though is solve problems. သို့တော်ညာလေခေါင်းဆောင်ကောင်းတူရဲ့ပင်ကိုအရေးချင်းကတော့ပြဿနာကိုသိရှိပြီးတော့မှအဲ့ပြဿနာကိုဖြေရှင်းတတ်တာခေါင်းဆောင်ကောင်းတူရဲ့အရေးချင်းပဲဖြစ်တယ် Jesus always knew the problems the disciples were having and he helped them solve them. သခင်ယေရှုခရစ်တော်ဘုရားကတပည့်တော်တွေရဲ့ဂျားထဲမှာတွေ့ကြုံရတဲ့ပြဿနာတွေကိုဘယ်လိုဖြေရှင်းပေးရမလဲဆိုတာကိုသူသိရှိပြီးတော့မှဖြေရှင်းပေးခဲ့တာတွေ့ရပါတယ် So when we have Jesus in us, we can become great leaders and ask him to show us the problems so we can help solve them. ဒါကြောင့်မို့ကျွန်တော်တို့ယုံကြည်သူတူချင်းစီရဲ့အသက်တာထဲမှာကိုခေါင်းဆောင်ကောင်းတည်းဟူသောယေရှုခရစ်တော်ဘုရားကကျင်းဝတ်အုပ်စိုးလျက်နေ့ရဲ့အစဉ်တိုင်းကျွန်တော်တို့ကိုကူညီဖေးမှလမ်းပြပေးလျက်ရှိပါတယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာပြဿနာတစ်စုံတရာဖြစ်လာပြီးကျွန်တော်တို့အုပ်စုထဲမှာအခက်အခဲတစ်ခုဖြစ်လာပြီးဆိုရင်ကိုသခင်ကိုကျွန်တော်တို့ရင်ဖွင့်လို့ရပါတယ်သခင်ဘုရားထံတော်ဘာမှာကျွန်တော်တို့အတွက်ဒီနေ့ဒီပြဿနာကိုဖြေရှင်းနိုင်မဲ့ကြော်လွှမ်းနိုင်မဲ့နိယာမအဖြေကိုကျွန်တော်တို့တောင်းခံလို့ရပါတယ် Sometimes it can be hard to be a leader because the main thing that a leader does is solve problems. ကြီးမြတ်ဆုံးသောခေါင်းဆောင်ရဲ့
အဓိကလှုပ်ဆောင်ရမယ့်အချက်တစ်ချက်တည်းမှာဒီပါလာဖြစ်ပါတယ်ခေါင်းဆောင်ကောင်းညီဒီကပြဿနာကိုလည်းရင်ဆိုင်ရတယ်ပြီးတော့အဲ့ပြဿနာကိုလည်းဖြေရှင်းနိုင်တာဖြစ်ပါတယ် But Jesus will always help us if we ask him. He will give us the answer to the problem. တို့သခင်ယေရှုခရစ်တော်ဖခင်ကကျွန်တော်တို့နဲ့အတူရှိတဲ့ဖခင်ဖြစ်တယ်။ဒီနေ့ကျွန်တော်တို့ကိုသူ့ကိုဘယ်လောက်ထိအားကိုးလဲသူ့ကိုဘယ်လောက်ထိတိုင်မယ်လဲသူ့ကိုဘယ်လောက်ထိအမိပြုလဲဒီနေ့ကျွန်တော်တွေ့ကြုံရတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့သူ့မှာအားလုံးအဖြေရှိပါတယ်။သူကကျွန်တော်တို့ကိုလှိုက်လိုက်လဲနဲ့ဖေးမကူညီဖို့ရန်ကျွန်တော်တို့အထက်မှာကျင့်ဝတ်ပေးနေတာဖြစ်တယ်။ Jesus is the greatest leader of all time, and he lives in you, so you can be a great leader too. သခင်ယေရှုခရစ်တော်ဖခင်ကခိတ္တခဏတာခေါင်းဆောင်နေရာရထားတာမဟုတ်ပါဘူး။ထာဝရကာလခေါင်းဆောင်ကောင်းဖြစ်ပါတယ်။သူကဲ့သို့သောခေါင်းဆောင်ကောင်းငယ်အောင်မြေကြီးပေါ်မှာဘယ်သူမှမရှိပါဘူး။ထိုသခင်ဖခင်ကကျွန်တော်တို့အထဲထဲမှာကျင့်ဝတ်အသက်ရှင်နေပြီးတော့မှကျွန်တော်တို့ကိုသူကဲ့သို့ပဲခေါင်းဆောင်နိုင်တဲ့သူတွေဖြစ်လာဖို့ရန်ပြုပြင်မွမ်းမံပေးရရှိပါတယ်။ Great leaders love people. They know their mission. They serve their followers. They correct with kindness. And they know the problems in the group. ဆိုတော့ခေါင်းဆောင်ကောင်းတူမှာရှိတဲ့အရေးအသွေးတွေထဲမှာနံပါတ်1ခေါင်းဆောင်ကောင်းတွေကလူတွေကိုအဆုံးတန်အောင်ချစ်တယ်။နံပါတ်2ခေါင်းဆောင်ကောင်းတွေကဘုရားသခင်သူတို့ကိုလောကမှာစေလွတ်လိုက်ခြင်းရည်ရွယ်ချက်နဲ့သူတို့လုပ်ရမယ့်တာဝန်တွေကိုရှင်းရှင်းလင်းလင်းသိရှိနားလည်ထားတယ်။နံပါတ်3ကတော့ခေါင်းဆောင်ကောင်းတွေကသူတို့ရဲ့အနောက်ကလိုက်နေတဲ့နောက်လိုက်တွေရဲ့အစီကိုခံပေးကြတာဖြစ်ပါတယ်။နံပါတ်4ကတော့ခေါင်းဆောင်ခေါင်းဆိုဒီမှာသူတို့ရဲ့နောက်လိုက်ကလူတွေကိုအမှားရင်းတွေကိုဂယုဏနဲ့ကျင်နာစွာနဲ့တက်မှတ်ပေးဖို့ရန်လိုအပ်ပါတယ်။နံပါတ်5ကတော့ခေါင်းဆောင်ကောင်းများကမိမိနောက်လိုက်တွေမိမိရဲ့အုပ်စုထဲမှာရှိတဲ့ပြဿနာတွေကိုသိရှိပြီးတော့မှအဖြေကိုရှာတတ်ရမှာဖြစ်ပါတယ် Number 6, great leaders give a good example to follow. နံပါတ်6ကတော့ခေါင်းဆောင်ကောင်းများဆိုတာကခေါင်းဆောင်ကောင်းတူကတဲ့သူ့ရဲ့နောက်လိုက်တွေအတွက်နာဂံလိုက်လျှောက်ဖို့ရန်ကောင်းသောပုံသက်တွေကိုပြသရမှာဖြစ်တယ် In verse 12, the Bible says, when Jesus had finished washing their feet, he put on his clothes and returned to his place. Do you understand what I have done for you? He asked them. You call me teacher and Lord, and rightly so, for that is what I am. Now that I, your Lord and teacher, have washed your feet, you also should wash one another's feet. I have set you an example that you should do as I have done for you. I tell you the truth, no servant is greater than his master, nor is a messenger greater than the one who sent him. ရှမ်းခွင့်ဝင်ခန်းကြီး73အငယ်7ကနေ15မှာဒီလိုပြောထားပါတယ်ထို့သောသူတို့၏ခြေကိုဆေးတော်မူပြီးမှတပံဝိလုံကိုဝိ၍တရားတော်မူလျက်သင်တို့၌ငါပြုခဲ့သောအမှုကိုနားလည်ကြသလောသင်တို့သည်ငါကိုအရှင်ဘုရားဟူ၍၎င်းသခင်ဟူ၍၎င်းခေါ်တတ်ကြ၏ထိုစကားသည်လည်းဟုတ်မှန်သောစကားဖြစ်၏အကြောင်းမူကားတင်တို့ခေါ်ကြသည့်အတိုင်းငါမှန်၏ငါသည်သခင်ဖြစ်လျက်အရှင်ဘုရားလည်းဖြစ်လျက်နှင့်တင်တို့၏ခြေကိုဆေးလျင်တင်တို့သည်အချင်းချင်းတို့၏ခြေကိုဆေးရကြမည်ငါသည်တင်တို့၌ပြုတကဲ့သို့တင်တို့သည်ပြုစေခြင်းကပုံသက်တွေကိုပြခဲ့ပြီလို့ပြောထားပါတယ် Jesus said he gave them an example of what it looks like to serve one another, and he wanted them to serve each other like he had served them. ဆိုတော့ကျွန်တော်ကျမ်းစာဖတ်ဖို့အငယ်16ပါကြံခဲ့ပါသေးတယ်ငါမှန်ကန်ဆိုသည်ကကျွန်သည်သခင်ထက်သာ၍ကြီးမြတ်သည်မဟုတ်တမန်သည်လည်းဆေလွတ်တော်မူသောသူထက်သာ၍ကြီးမြတ်သည်မဟုတ်လို့ပြောထားပါတယ်သခင်ယေရှုခရစ်တော်ဖခင်ကဒီနေ့ခေါင်းဆောင်ဦးဆောင်တော်သူဖြစ်တော်ညာလဲတပည့်တော်ရဲ့ခြေကိုစီးပြီးတော့မှဒီနေ့နှိမ့်ချစွာနဲ့အစေခံသောပုံသဏ္ဍာန်ကိုပြသခဲ့တယ်လို့ပဲဒီနေ့ကျွန်တော်တို့အတွက်ပုံသက်တည်ကောင်းကိုပြသပြီးကျွန်တော်တို့ကိုလည်းထိုနည်း၎င်းအသက်ရှင်စေဖို့ရန်တွင်တင်ထားတာဖြစ်ပါတယ်
The disciples had followed Jesus for 3 years and learned how to copy him, how to pray like he did, how to cast out demons like he did, how to live like he did. ဒီတပည့်တော်များကသခင်ယေရှုခရစ်တော်ဖခင်နဲ့အတူသုံးနှစ်တာကာလပတ်လုံးအတူတကွနေထိုင်ပြီးတော့မှသခင်ယေရှုခရစ်တော်ဘုရားပြတဲ့ပုံသက်တည်တွေကိုအနိကသင်ယူလေ့လာပြီးတော့မှဘယ်လိုဆူတောင်းရမလဲနတ်ဆိုးတွေကိုဘယ်လိုနှင်ထုတ်ရမလဲဘယ်လိုနှိမ့်ချစွာအသက်ရှင်ရမလဲဘယ်လိုမျိုးအနာရောဂါတွေကိုငြိမ်းပေးရမလဲဘယ်လိုမျိုးကောင်းကင်နိုင်ငံနဲ့ဆက်ဆိုင်တဲ့အင်္ဂလိပ်တရားတွေကိုဟောပြောရမလဲဆိုတာတွေကိုအနိကလေ့လာသင်ယူခဲ့ကြတာဖြစ်တယ် Now Jesus gives them this example of serving one another as another way they can be like him. ဆိုတော့သခင်ယေရှုခရစ်တော်ဘုရားပြသခဲ့တဲ့ပုံသက်တည်တွေကိုကျွန်တော်တို့ကနာခံသင်ယူပြီးတော့မှကိုသခင်ကဲ့သို့ပဲကျွန်တော်အသက်ရှင်မယ်ဆိုရင်ကျွန်တော်တို့တူးချင်းစီကလည်းသခင်ယေရှုနီးတူပဲပုံသက်တည်ကောင်းတွေအခြားသောသူတွေပေါ်ပြပေးလာနိုင်ကြမှာဖြစ်ပါတယ် All of us need an example to follow, someone we can see that shows us the best way to do things. သခင်ယေရှုခရစ်တော်ဘုရားသည်လည်းကျွန်တော်တို့တူးချင်းစီတိုင်းအတွက်တကယ်ပဲခေါင်းဆောင်ကောင်းတူးရဲ့ပုံသက်တည်ကိုဒီနေ့ပြသသွားခဲ့တယ်လို့ပဲကျွန်တော်တို့တူးချင်းစီကလည်းကျွန်တော်တို့အနောက်မှာလိုက်နေတဲ့ကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့ညီကိုမောင်နှမတွေကျွန်တော်တို့ရဲ့လုပ်ပေါ်ဆောင်ဘက်တွေဒီနေ့ကျွန်တော်တို့ရဲ့ယုံကြည်သူလူတစ်တွေအတွက်ဒီပုံစံနဲ့နာခံလိုက်လျှောက်လှုပ်ဆောင်တတ်ဖို့ရန်သခင်ယေရှုရဲ့ပုံသက်တည်တွေကိုကျွန်တော်တို့ကပြသပေးသွားရမှာဖြစ်ပါတယ် When people have bad examples, they start doing bad things. ဒီနေ့ခေါင်းဆောင်ကောင်းတူကတက်တဲ့ပုံသက်တဲ့အမားတွေနဲ့အသက်ရှင်နေတယ်ဆိုရင်သူ့အနောက်ကလိုက်နေတဲ့သူတွေအားလုံးကလည်းအဲ့ဒီပုံသက်တဲ့အမားတွေကိုယူပြီးတော့မှားယွင်းစွာနဲ့အသက်ရှင်နေကြမှာဖြစ်ပါတယ် And there are so many bad examples in the world to follow. ဒီနေ့ကမ္ဘာပေါ်မှာအလွန်တရာမှပင်လွဲမှားနေတဲ့မှားယွင်းနေတဲ့ပုံသက်တွေအများကြီးတွေ့မြင်နေကြရတာဖြစ်တယ် But when people have a good example to follow, they do good things. သို့တော်ညာလဲပုံသက်တွေကောင်းရှိတဲ့သူကိုကျွန်တော်တို့ကကြည့်ရှုမယ်ဆိုရင်တော့ကျွန်တော်တို့ကိုယ်တိုင်ကလည်းကောင်းမွန်တဲ့အရာတွေကိုကျွန်တော်တို့လှုပ်ဆောင်နိုင်ကြမှာဖြစ်တယ် And we need more good examples in the world today. ဆိုတော့ယနေ့မြန်မာခေတ်ကာလမှာကမ္ဘာပေါ်မှာကျွန်တော်တို့တွေတကယ်ပဲကောင်းမွန်တဲ့ပုံသက်တွေအများကြီးလိုအပ်လျက်ရှိပါတယ် The very best example we could follow is Jesus. အဲ့ဒီအကောင်းဆုံးသောပုံသက်တွေများတဲ့မှာမှသခင်ယေရှုခရစ်တော်ဘုရားပြသခဲ့တဲ့ပုံသက်တွေကတော့အကောင်းမြတ်ဆုံးသောပုံသက်တွေပဲဖြစ်ပါတယ် So great leaders follow Jesus, and then the people who are following them will start imitating Jesus too. ယေရှုခရစ်တော်ဘုရားကကျွန်တော်တို့တူးချင်းစီအတွက်တကယ်ပဲအကောင်းမြတ်ဆုံးသောပုံသက်တွေကိုကျွန်တော်တို့ကိုထားခဲ့တယ်ကျွန်တော်တို့ကနာဂံမိအတူယူပြီးတော့မှခရစ်တော်ကဲ့သို့နာဂံလိုက်လျှောက်တဲ့ခရစ်တော်နောက်ကိုတပုံစံနဲ့လိုက်လျှောက်မယ်ဆိုရင်ကျွန်တော်တို့အနောက်ကကျွန်တော်တို့ရဲ့မျိုးဆက်တွေအတွက်တကယ်ပဲကောင်းမွန်တဲ့ပုံသက်တွေကိုစင်ပွားပေးသွားနိုင်မှာဖြစ်ပါတယ် So as we follow Jesus inside us, other people can follow us, and then other people can follow them, and then more and more people are becoming like Jesus. ဒီနေ့ပုံသက်တွေကောင်းကိုကျွန်တော်တို့ကိုပြသပေးခဲ့တဲ့ယေရှုခရစ်တော်ဘုရားရဲ့အုပ်ဆိုးခြင်းကိုကျွန်တော်ဝန်ခံပြီးတော့ကိုယ်သခင်နဲ့အတူကျွန်တော်တို့အသက်ရှင်ရှောင်လန်းတဲ့အခါမှာကိုယ်သခင်ကဲ့သို့ပဲကျွန်တော်တို့အထင်းလေးကပုံသက်တွေထွက်လာခြင်းအဖြစ်တခြားသောသူတွေကလည်းကျွန်တော်တို့ရဲ့ပုံသက်တွေကိုမြင်မယ်ပြီးတော့မှအဲ့ပုံသက်တွေရဲ့အရှင်သခင်ဖြစ်တဲ့ယေရှုခရစ်တော်ဘုရားနဲ့အတူသူတို့ကလည်းအသက်ရှင်ရှောင်လန်းခြင်းအဖြစ်နောက်ထပ်တခြားသောသူတွေကလည်းယေရှုခရစ်တော်ဘုရားရဲ့ပုံသက်တွေကိုကျွန်တော်တို့အထင်းလေးကနေမြင်တွေ့ပြီးတော့သူတို့ကိုယ်တိုင်လည်းယေရှုခရစ်တော်နဲ့အတူအဲ့ဒီပုံသက်တွေအတိုင်းအသက်ရှင်ရှောင်လန်းလာနိုင်ကြမှာဖြစ်ပါတယ် Most of the problems in our world are because we have bad examples. သို့တော်ညာလည်းဒီနေ့ကမ္ဘာပေါ်မှာ
များစွာသောပြဿနာတွေဖြစ်ပျက်နေတာချင်းအဓိကအကြောင်းရင်းကမှားယွင်းတဲ့ပုံသက်သေတွေကျွန်တော်တို့လိုက်လံအတူယူနေလို့ပဲဖြစ်ပါတယ် So Jesus tells us he wants us to be good examples. လို့တော့ညာလေယေရှုခရစ်တော်ဘုရားကကျွန်တော်တို့အတွက်အလွန်တရာမှပဲကောင်းမွန်တဲ့ပုံသက်သေတွေကိုကျွန်တော်တို့ကိုတွင်တင်ပြသပေးသွားခဲ့တာဖြစ်ပါတယ် The last thing about a great leader is they know they are blessed. နောက်ထပ်ခေါင်းဆောင်ကောင်းတဦးရဲ့ပင်ကိုအရေးအသွေးတစ်ခုကတော့ခေါင်းဆောင်တွေကတဲ့သူတို့တွေကောင်းကြီးရှိတယ်ဆိုတာသိကြတယ် Verse 17, the Bible says, now that you know these things, you will be blessed if you do them. အမှားကျမ်းစာထဲမှာအငယ်16မှာကျွန်တော်တို့ကြည့်တဲ့အခါမှာရှမ်းခရစ်ခန်းကြီး73အငယ်16ကိုကြည့်တဲ့အခါမှာဤအရာများကိုတင်တို့သိ၍သိသည့်အတိုင်းကျင့်လျင်မင်္ဂလာရှိကြ၏လို့ပြောထားပါတယ် Leading other people can be very challenging sometimes. ဒီကျွန်တော်တို့နဲ့မတူတဲ့အခြားသောသူတွေကိုဥဆောင်ရမှာများစွာသောစိန်ခေါ်မှုတွေရှိပါတယ် There can be so much trouble and you just want to quit sometimes. ကျွန်တော်တို့နဲ့သဘောတဘာဝမတူတဲ့လူကျွန်တော်တို့နဲ့အနေအထားမတူတဲ့လူအဲ့ဒီလူတွေကိုကျွန်တော်တို့ဥဆောင်ရမှာအခက်အခဲတွေပြဿနာတွေဒုက္ခတွေစိတ်ပင်ပန်းမှုတွေများစွာရှိတတ်ကြပါတယ်ရုပ်စွာအစုံတစ်ခါတည်းမှာဥပဆောင်ခြင်းတော့လောက်အောင်လို့ကိုစိတ်ပြက်ခံစားတတ်ကြပါလိမ့်မယ် But great leaders know they are blessed when they lead like Jesus. တို့တော်ညာလေရှီမုန်ပေတရုကတခင်ယေရှုခရစ်တော်ကဲ့သို့ပဲဥဆောင်ဥရဲ့ပြုတဲ့အခါမှာသူကမင်္ဂလာရှိတယ်ကောင်းကြီးရှိတယ်ဆိုတာကိုသူသိရှိနားလည်ရပါတယ် Leading other people can make us feel lonely because sometimes we make decisions that not everyone likes. တခါတည်းမှာကျွန်တော်တွေကတခြားသောသူတွေနဲ့သဘောထားချင်းမတိုက်ဆိုင်တဲ့ဆုံးဖြတ်ချက်တွေချမှတ်လိုက်မိတဲ့အခါမှာတခါတည်းအထီးကျန်ဆန်တတ်ကြပါတယ် But when they feel alone, great leaders know they're blessed because they're following Jesus and he likes the decisions they're making. တို့တော်ညာလည်းမိတ်ဆွေသင်ကယေရှုခရစ်တော်ရဲ့နိယာမယေရှုခရစ်တော်ရဲ့ပုံသက်တွေကိုသင်တစ်ချက်တည်းနာခံလိုက်လျှောက်ကျင့်သုံးနေတယ်ဆိုရင်ထိုအထီးကျန်ဆန်နေတဲ့အချိန်မှာပဲလျင်သင်ဒီမင်္ဂလာရှိတော်သူကောင်းကြီးရှိတော်သူဆိုတာမမေ့ပါနဲ့ Leading people can be hard sometimes and you feel like they don't appreciate all your hard work. အခါတည်းမှာလူပုံဝင်းရဲ့အတိုင်းဝိုင်းမှာသင်ရဲ့ဥဆောင်ခြင်းသင်ရဲ့လှုပ်ဆောင်ခြင်းတွေကလူတွေရဲ့အတိမတ်ပြုခြင်းမခံရတဲ့အပြင်ကိုပဲအပြစ်တင်ခြင်းကဲ့ရဲ့ခြင်းရှုတ်ချခြင်းတွေရှိလာတတ်ပါတယ် But great leaders know they are blessed when they follow Jesus and lead like him, and God appreciates them so much. အဲ့လိုအခြေအနေမှာလည်းဖေထရုကများစွာသောစိန်ခေါ်မှုတွေနဲ့ပြဿနာတွေနဲ့အပြစ်တင်ခြင်းတွေနဲ့ကဲ့ရဲ့ခြင်းတွေနဲ့ခံစားနေရတော်ညာလေသူကသခင်ယေရှုခရစ်တော်ရဲ့နိယာမအတိုင်းသခင်ယေရှုခရစ်တော်ဘုရားရဲ့ပုံသက်သေအတိုင်းပုံစံနဲ့နာခံလိုက်လျှောက်လှုပ်ဆောင်နေတဲ့အတွက်ကြောင့်သူကမင်္ဂလာရှိတဲ့သူဖြစ်တယ်သူကကောင်းကြီးရှိတော်သူဖြစ်တယ်သူရဲ့လှုပ်ဆောင်ချက်ကိုခမည်းတော်ဘုရားကအတိမတ်ပြုတယ်ဆိုတာကိုစိတ်ချမှုရှိနေပါတယ် So these are the 7 qualities of a great leader because these are the 7 qualities of Jesus' leadership. ဆိုတော့ဒီအချက်9ချက်ကခေါင်းဆောင်ကောင်းတူမှာရှိတယ်တွေ့ရှိရတဲ့အချက်9ချက်ပဲဖြစ်ပါတယ်ဒီအချက်9ချက်ကအကြီးမြတ်ဆုံးသောခေါင်းဆောင်ဒီဟူသောယေရှုခရစ်တော်ဘုရားမှာရှိတဲ့ခေါင်းဆောင်မှုစွမ်းရည်တွေဖြစ်ပါတယ် Great leaders love people, they know their mission, they serve their followers,
They correct with kindness. They know the problems in the group. They give a good example to follow. And they also know they are blessed by God because they're leading like Jesus. So any goes on gone to Umash, Tuyame, Tuyade, as ye a Tui Konakugaro, goes on Goniga, Lurigo, a song down, Shade, goes on Goniga, Payaki Drugu, Logabu, Silolate, she a gene, through Lojame down when they go, Shishinle, Dishi, Naletare, goes on Goniga, through ye, now go line it to ye, a seagull. Can jare. Gonzong Goniga, do not like the Mayamu, Anemu, Chichomurigo, the Yunane, Chenazwane, Pima, Dema, Pijare. Gonzong Goniga, Guye Osurema Shire, Getanarigo, Tishi Bidoma, Apigo, Shapi da Jare. Gonzong Goniga, do ye now go line it to retreat. The Gabe Puntati Congo, Piata Kejare, Gozang Gondiga, through the Uchizi, Mingala Shidedu, Gonji Shiderago, Tishi, Pajare, Diagano, Gozang Gon to Uma, Shide, Bengo, Aji, Konaku, Pipare. Jesus is the greatest leader of all time. He lives in you, and he wants to help you become a great leader too. Yeshu Kristo Piaga, General to Ujizi Dwe, Tawa, Gongzongo, Gongzong Gong Pipare. Eddie Payago, General Yonchi Lekan Tala de Kama, Kutakanga, General Atema, Chewe Osu Viloma, General Atelanga Nevio, Don Den Lambia, Pima Pini de Piapare. So I want to encourage you to do what I do. I pray often and ask the Lord to show me how to become a stronger, better leader. General Dima, Dima Shia Dugo, General, Abijanaga, General, don't need a Pondra die, Misu Dule, Luna Buya, Nole Mare, General Nias and General Sutomare, the Kempia, Kuro Kedube, goes on go to my shit as you doing it. This zone there goes on to Chilubare, Nias and Sutomare. I look at these 7 qualities and then I ask Jesus, which one of these am I doing well? Which one do you like the way I'm doing it? Kama, Janoko Janopiami don't the day. Goes on go to my Shiame Pengo as ye do Konachetema. Janoya Ata Jeka, Be a Chele, Janoya Ateshe Murema, Gonza Murema, Guru, say a prison, Guru, a knitter so a checker, Beya Lelu, Janopia don't the body. Then I ask Jesus, which one am I weak in right now? How can you help me get stronger? Media Kama, Janoko Janop, I check on a check of Piami don't the day. Dudia Piamito the Dagaro, the check on the Chetema, Chano, Lopuya, a Kekezo, Chano, Shao needed a check, Chano, Malone needed a checker, where a chele, Sura, Chano Piantonda Bari. You are a Kama, any Malone needed a check, Chano, Shao needed a check, Chano, Mapu needed a check, Chano go, look sound lana mo, Pima Bibalo, the key issues in Marjano. I pray for all of us, more and more, we will lead like Jesus. Coqueto General, the Campiani to a chain unit, could the Campiasi Gani, Don Temu, Lampiamu, Pima Mugo, can you yet? Generate at the Dago Piese Mesoye, Generate Gonzo Duiga, the PB net, the Campiange to be Gonzo Gondi, Chilla Matibare.